အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့အင်္ဂါနေ့ညမှာတော့ Champions League မှာတော့ Manchester United က Paris Saint-Germain ကိုနောက်ထပ်တစ်ချိန်နိုင်လိုက်တယ်အဲ့ဘက်မှာ United ကတကယ်ကိုခြေစွမ်းပြပြီးနိုင်ခဲ့တာပါဆိုတော့သူတို့နိုင်ပွဲနဲ့အတူ Social အတွက် Les ပြိုင်ပွဲရဲ့နောက်ဆုံးအဝေးကွင်း10ပွဲဆက်တိုက်နိုင်တဲ့ Club သင်းရဲ့စံချိန်ကောင်းတစ်ခုကိုထပ်ရခဲ့တဲ့ပြီးခဲ့တဲ့နှစ်ဘယ်လိုပြောမလဲ Juventus နဲ့ Young Boys ကို Champions League အဝေးကွင်းမှာနိုင်ပြီးတဲ့နောက်ပိုင်းနောက်ထပ်တစ်ချိန်အဝေးကွင်းဥရောပပြိုင်ပွဲ2ပွဲဆက်နိုင်ခဲ့တာပါဒါအပြင် Manchester United ဟာ Paris Saint-Germain ကသူတို့ရဲ့အိမ်ကွင်းမှာ2004ခုနှစ်ဒီဇင်ဘာလတည်းကအုပ်စုပွဲတွေကိုရှုံးပွဲမရှိကစားရတဲ့25ပွဲမှာပထမဆုံးကြိမ်ရှုံးပွဲတာပါသူတို့အရင်24ပွဲဆက်ရှုံးပွဲမရှိဘူး19ပွဲနိုင်5ပွဲတီးကြခဲ့တဲ့ PSG ရဲ့စံချိန်ကိုဖျက်ခဲ့တဲ့ဒီပွဲမှာ United အတွက်ချီကျူးရမယ့်သူကနီးပြကိုယ်တိုင်ထုတ်ဖော်ပြောကြားခဲ့တာပါအဲ့ဒါကတော့ 20B ပဲဖြစ်ပါတယ်လူငယ်ကစားမလေးက Kylian Mbappe ကိုကောင်းကောင်းထိန်းသွားနိုင်ခဲ့ပြီး Manchester United ရဲ့အနာဂတ်ရဲ့အားထားရမယ့်လူငယ်ကစားမလေးတယောက်ဖြစ်တယ်လို့ Social ကချီကျူးခဲ့တာပါ PSG ရဲ့နီးပြ Thomas Tuchel ကသူတို့အသင်းနေနဲ့ကစားခဲ့တဲ့ပွဲတော်တော်များများထဲမှာဒီပွဲဟာအဆိုးဝါးဆုံးပွဲတစ်ပွဲလို့ဆိုခဲ့တဲ့ခြေစွမ်းပိုင်းရရောဒီကစားမတွေအများစုပါခဲ့တဲ့ Marquinhos တို့ Verratti တို့လိုကစားမတွေမပါပေမဲ့ PSG ကဒီထိပ်တန်းကစားမတွေကိုဆုံးရှုံးလိုက်ရပေမဲ့ဒါသူတို့အတွက်အရန်ကိုသူတို့ခြေစွမ်းအနှိမ့်ဆုံးနဲ့ရင်ဆိုင်ခဲ့ရတာလို့သူကတော့ပွဲပြီးမှပြောခဲ့တာပါ Manchester United ကအဲ့ပွဲနိုင်ခဲ့တဲ့ပွဲအပြီးမှာလူငယ်ကစားမတယောက်ဖြစ်တဲ့ Matt Tomini ဟာမျက်လုံးတစ်ဖက်တည်းနဲ့ကစားခဲ့တယ်ဆိုပြီးတော့နီးပြ Social ကပွဲပြီးမှပြောတယ်တကယ်တော့ Matt Tomini နဲ့ David De Gea ကမျက်စိမြင်အာရုံအားနေတဲ့အတွက်ကြောင့်သူတို့ကဘလုံးပွဲတွေကန်တဲ့ခါမှာမျက်ကပ်မှန်တက်ရတယ်မျက်ကပ်မှန်တွေတက်ပြီးဖမ်းရတယ်ကိုသမားဆိုရင်မျက်ကပ်မှန်တက်ဖမ်းတယ် Matt Tomini ကလည်းမျက်ကပ်မှန်တက်ပြီးကန်ရတယ်ဒါပေမဲ့ Tomini ကပွဲအတွင်းမှာမျက်ကပ်မှန်တစ်ဖက်မရှိတဲ့ခါမှာအကြောင်းမို့သူတစ်ဖက်ကကောင်းကောင်းမမြင်ရတဲ့ခါမှာတစ်ဖက်ထဲနဲ့ပဲသူအာရုံစိုက်ပြီးကစားသွားခဲ့တယ်တကယ်ကိုတော်ခဲ့တယ်ဆိုရင်ကြောင့်ချီးကျူးခဲ့တာပါတစ်ဖက်မှာ Sevilla ကိုဂိုးမရှိသေးချခဲ့တဲ့ပွဲမှာ Frank Lampard ကဘာပြောလဲဆိုတော့သူတို့အသင်းရဲ့ကစားပုံကိုကြည်နက်တယ်အထူးသဖြင့်ခန်းစပိုင်းတိုးတက်မှုကိုသဘောကျတယ်နောက်တစ်ခုက Sevilla ဟာထိပ်တန်းအဆင့်ရှိတဲ့အသင်းဖြစ်တဲ့အတွက်ကြောင့်သူတို့အနေနဲ့ဒီလိုရမျိုးရတဲ့ဟာကြည်နက်တဲ့ရလက်မျိုးဖြစ်သလို3ဂိုးစီသေးကြတာထက်ဒီလိုဂိုးမရှိသေးကြတာကပို့ပြီးတော့ကြည်နက်အားရဖို့ကောင်းတယ်လို့ခေါ်တယ်ဒါအပြင် Chelsea အသင်းမှာတော့ထူးထူးခြားခြား Petacek ကို Premier League ရဲ့လူစင်းကိုထည့်သွင်းတဲ့အပေါ်ကို Lampard ကဖြည့်ရှင်းချက်ပေးလိုက်တယ်ဒီနေ့ရာသီမှာ Chelsea အသင်းကဂိုးသမားပြဿနာတက်တာအားလုံးသိပါတယ်ဂိုးသမား Kepa Arrizabalaga ရဲ့အမှားတွေ Willy Caballero ကလည်းအသက်အရန်ကြီးတဲ့အခါမှာဂိုးသမား Mendy ကိုသူတို့ခေါ်ထားတယ်ဒါပေမဲ့ Mendy ကလည်းဒဏ်ရာတွေခဏရခဲ့ရင်သူတို့အနေနဲ့ရေရှည် backup plan အနေနဲ့ Ghanaian legendary ဂိုးသမားကြီး Petacek ကိုအသင်းရဲ့25ယောက်လူစင်းထဲမှာထည့်ထားခဲ့တယ်တကယ်တော့ Petacek ကိုယ်တိုင်ကလည်းအသင်းနဲ့ training ဆင်းနေတယ်သူကိုယ်တိုင်က fit ဖြစ်နေတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကတော့ Petacek ကစားရလိမ့်မယ်လို့မမျှော်လင့်ဘူးဒါပေမဲ့ဘယ်သူမှမသိတာကတကယ်လို့များဆိုးဝါးဖြစ်လို့ရှိရင် backup goalkeeper တယောက်နေနဲ့သုံးလို့ရအောင် Petacek ကိုထည့်သေးတယ်ဆိုပြီးတော့သူကဖြည့်ရှင်းခဲ့တာပါဘာဆိုနာအသင်းကကစားသမား4ယောက်ကိုစာချုပ်သေးချုပ်ဆိုလိုက်တယ်အင်္ဂါနေ့မှာပဲကစားသမား4ယောက်ကိုထုတ်ပြန်ကြေညာတဲ့ခါမှာ Marc-Andre ter Stegen, Gerard Piqué, Clement Lenglet နဲ့ပြီးတော့မှ Frankie de Jong တို့4ယောက်ဖြစ်ပါတယ်ဒီကစားသမားတွေဟာဘာဆိုနာအသင်းမှာလောက်ခလာစာရှော့ယူဖို့သဘောတူပြီးတော့စာကာလာရှေစာချုပ်ချုပ်ခဲ့တာပါဆိုတော့ဘာဆိုနာဘက်ကကုလောဆန်မှာအဲ့ကစားမ4ယောက်မှာ Gerard Piqué ကို2024ခုနှစ်ထိချုပ်တယ် Marc-Andre ter Stegen ကို2025 Clement Lenglet နဲ့ Frankie de Jong ကိုတော့2026ခုနှစ်ထိတက်တန်းတိုးခဲ့တာပါ။ Messi ပါဝင်တခြားကစားမတွေကိုနောက်ထပ်တက်တန်းတိုးဖို့ကြိုးပမ်းသွားဖို့ရှိတယ်လို့ဆိုပါတယ်။ဘာဆိုနာရဲ့တိုက်စစ်မှု Leo Messi ကတော့ Champions League ပြိုင်ပွဲမှာဟိုတနေ့ကကစားခဲ့တဲ့ Hungary ရဲ့အသင်းနဲ့ပွဲမှာတကိုးသွင်းနိုင်ခဲ့တဲ့ကြောင့်သူဟာ Champions League ပြိုင်ပွဲသမိုင်းတစ်လျှောက်16ရာသီဇက်တိုက်ဂိုးသွင်းသူအဖြစ်မှတ်တမ်းတင်ခဲ့ရပါတယ်။ဒီလိုမျိုးလုံနိုင်ခဲ့တာကသမိုင်းတစ်လျှောက်မှာပထမဆုံးချိန်မှာဒါပေမဲ့သူ့လိုမျိုး16ရာသီဂိုးသွင်းနိုင်တဲ့ကစားမတစ်ယောက်ရှိတယ်အဲ့ဒါက Manchester United ရဲ့တောင်ပန်ကစားမဟောင်း Ryan Giggs ပါဒါပေမဲ့ Messi ကတော့16ရာသီဇက်တိုက်သွင်းနိုင်ခဲ့တာပါခုလောလောဆယ်မှာသူဟာ Champions League ပြိုင်ပွဲမှာသွင်းဂိုး116ဂိုးသွင်းထားပါတယ်သူရဲ့အဓိကပြိုင်ဘက် Cristiano Ronaldo က14ရာသီဇက်တိုက်ဂိုးသွင်းထားပါတယ်တကယ်လို့ Ronaldo သာပြန်ကန်မယ်နောက်ပွဲစဉ်မှာဂိုးသွင်းနိုင်ခဲ့ရင်သူက15ရာသီဖြစ်မှာပါဘိုင်မြူနစ်အသင်းမှာလည်းနောက်ထပ်ပြဿနာတစ်ခုတက်နေတယ်အဲ့ဒါကဟိုတနေ့က Serge Gnabry ကဒီကိုဗစ်ရောဂါ positive ကူးစက်သွားခဲ့တယ်ကူးစက်ရောဂါမရှိခင်မှာသူဟာအသင်းပေါ်တွေနဲ့ training လုပ်ခဲ့တယ်နောက်ကျမှသူတို့ result သိရတဲ့အခါမှာဘိုင်ယန်ဘက်ကစိုးရိမ်နေတယ်ဘိုင်မြူနစ်အသင်းမှာ Serge Gnabry positive ဖြစ်လိုက်တာဟာသူနဲ့အတူလေ့ကျင့်ခဲ့တဲ့ကစားသမားတွေအားလုံးကိုဘိုင်ယန်ကတေချာထက်စစ်ဆေးရမယ်လို့ဆိုထားတယ်တကယ်လို့များအဆင်မပြေလို့
နောက်ထပ်ကစားမတွေကူးဆက်ရင်တော့သူတို့အနေနဲ့ဘယ်လိုပုံစံလုပ်ရမလဲဆိုတာကိုစဉ်းစားထားတယ်လို့ပြောထားတယ်နောက်တစ်ခုကအက်တလက်တီကိုမက်ဒရစ်ရဲ့နမိတ်ကျော်နီးပြဒီယေဂိုစီမီယိုနီကဘာပြောလဲဆိုတော့သူ့အသင်းကိုသူ့ရဲ့သားဖြစ်သူစီမီယိုနီကိုခေါ်ချင်တယ်ဗျာဂျီယိုဗန်နီစီမီယိုနီဟာလက်ရှိမှာ CDA ကလပ်ခါဂလီယာဂီမှာကစားနေတယ်ခြေစွမ်းပြဂိုးတွေလည်းသွင်းနေတဲ့သူ့ကိုစီမီယိုနီကသူ့ရဲ့အက်တလက်တီကိုမက်ဒရစ်အသင်းကိုခေါ်ချင်တယ်ဂျီယိုဗန်နီစီမီယိုနီဟာ CDA မှာခြေစွမ်းပြပြီးတော့3ဂိုးထိသူသွင်းထားတယ်သူ့အနေနဲ့တကယ်ကို quality player ဖြစ်တဲ့အခါမှာလူငယ်ကစားမလေးတယောက်ကို Luis Suarez လို့အတွေ့အကြုံရှိတဲ့တိုက်စစ်မှုနဲ့သူတွဲကစားခြင်းပုံရတယ်ဒါကြောင့် Simeone ကသူ့ရဲ့သား Giovanni Simeone ကိုခေါ်ချင်တာတစ်ချိန်တည်းမှာပဲ Inter Milan က AC Milan နဲ့စာချုပ်အဆင်မပြေဖြစ်နေတဲ့ကွင်းလယ်ကစားမ Chanalolu ကိုခေါ်ယူဖို့လုပ်နေတယ်တူတကီကစားမက26နှစ်ရှိပြီး2021မှာစာချုပ်သက်တမ်းကုန်ဆုံးမယ် Inter Milan ဘက်ကအရာခေါ်ယူဖို့ကြိုးပမ်းနေတာဒါ Milan ဒါဘီပြိုင်ဘက်အသင်းကနေ AC Milan ကွင်းလယ်ကစားမကိုခေါ်ချင်တာနောက်တစ်ခုက PSG ရဲ့ Superstar Kylian Mbappe ကမထင်မှတ်ပဲလီဗာပူးအသင်းကိုရွေးချယ်သွားပွဲရှိတယ်လို့ဆိုပါတယ်လာမယ့်ရာသီမှာ Real Madrid ကိုပြောင်းမယ်ဆိုပြီးသတင်းတွေအကြဲဝင်းထွက်နေတယ် Paris Saint-Germain ကကန်လန်ထားတဲ့စာချုပ်တစ်ကိုတောင်သူဆက်ထုတ်ဖို့မရှိတော့တဲ့အခြေအနေမှာ2022ခုနှစ်မှာသူတက်တန်းကုန်မယ်လာမယ့်ရာသီဆိုစာချုပ်တက်တန်းတစ်နှစ်ပဲကျန်တော့ရင်သူ့ကိုတန်း100လောက်နဲ့ရောင်းထုတ်ရပွဲရှိတယ်ဆိုတော့ Real Madrid အပါအဝင်ထိပ်တန်းကလပ်တွေလည်းစိတ်ဝင်စားတယ်အဲ့ထဲမှာ Jurgen Klopp ရဲ့လီဗာပူးလည်းပါတယ် Jurgen Klopp ကိုယ်တိုင်ကသူ့ရဲ့မိသားစုကိုအမြဲတမ်းဆက်သွယ်ပြုလုပ်နေတယ်လို့သတင်းတွေမှာဖော်ပြထားသလိုသူကိုယ်တိုင်ကလည်း Jurgen Klopp ရဲ့ system နဲ့မှာကောင်းကောင်းစုဖြစ်နိုင်တဲ့ Jurgen Klopp ရဲ့ကစားကွက်အောက်မှာသူဒီထက်ပိုတိုးတက်လာနိုင်တယ်ဆိုတဲ့ပုံစံမျိုးကိုယုံကြည်ထားပုံရတယ်ဆိုတော့လီဗာပူးပြည်သက်တွေအတွက် Kylian Mbappe ကိုအိမ်မက်မက်လို့ရတယ်နောက်ဟိုတနေ့က Monday night မှာတော့ကလီဗာပူးရဲ့ဂန်ဝင်နောက်ခံလူ Jamie Carragher ကဘာပြောလဲဆိုတော့လီဗာပူးပြည်သက်တယောက်ဖြစ်တဲ့ Wolverhampton ရဲ့အသင်းကောင်းဆောင် Conor Cody ကို Virgil van Dijk ရဲ့နေရာမှာအစားထိုးဖို့ပြောင်းသင့်တယ်လို့သူကတိုက်တွန်းတဲ့အချိန်မှာ Conor Cody ကတော်တော်လေးတော့စိတ်ပြတ်သွားတယ်ဘာကြောင့်လဲဆိုတော့ Sky Sports နဲ့ season နဲ့ live season မှာသူ့ကိုဒီလိုကြီးကောက်မိတဲ့အတွက်သူဟာလီဗာပူးပြည်သက်တယောက်ဖြစ်ပေမဲ့သူ့ရဲ့လက်ရှိ club ကိုသစ္စာဆောင်သိရမယ် professional ကြရမယ်ဒါအပြင်ဒီအသင်းမှာပဲပျော်ရွှင်တယ်ဒီအသင်းကသူ့ကိုမြေတောင်မြောက်ပေးတဲ့အတွက်ကြောင့်ဒီအသင်းမှာပဲပျော်ရွှင်ပြီးတော့လီဗာပူးကိုပြောင်းရွှေ့ဖို့အစီအစဉ်လုံးဝမရှိဘူးလို့ပြောလိုက်တယ်ဒါက Conor Cody က Jamie Carragher ရဲ့ reaction ကိုသူတုံ့ပြန်လိုက်တာပါဒါအပြင် Arsenal အသင်းကလည်းဟိုတနေ့က Premier League ရဲ့နောက်ဆုံးလူ25ယောက် register လုပ်လိုက်တယ်အဲ့ဒီမှာတော့သူတို့ရဲ့ superstar ဘောလုံးမတစ်ယောက်ဖြစ်တဲ့ Mesut Ozil ကိုထုတ်ပယ်ထားခဲ့တယ် Ozil အပါအဝင် Sokratis လည်းမပါဘူး creative player လုံးဝမရှိတဲ့ကွင်းလယ်ပိုင်းမှာ Ozil လိုတယောက်ထဲတော့သူကိုခြံခဲ့တာကArsenal အသင်းရဲ့လုပ်ရက်ကိုနားမလည်နိုင်လောက်အောင်ဖြစ်ခဲ့တာပါတစ်ချိန်တည်းမှာပဲမျိုးကန်ပြိုင်ဘက် Chelsea က District Director ရောအားကစား Director ရာထူးပါတွဲလုပ်နေတဲ့ Peter Cech လိုအနားယူထားတဲ့ဂိုးသမားကြီးကို Chelsea ကသူတို့ရဲ့25ယောက်စင်းထဲမှာထည့်ထားတာကိုကြည့်ရင်လက်ရှိကစားနေတဲ့တယောက်တည်း creative ကစားမတယောက်ကိုမထည့်တာတော့ Arsenal အသင်းပေါ်ကိုပေးသက်တွေကတော်တော်လေးကိုဒေါသထွက်နေတယ်တစ်ချိန်တည်းမှာ Ozil ဟာလက်ရှိနေထားရ Arsenal အသင်းနဲ့ register မပါတော့တဲ့အတွက် January ကာလမှာ Major League Club တွေကိုသူပြောင်းသွားဖို့စဉ်းစားနေတယ် Major League Club တွေကအစောကြီးတွေကသူ့ကိုခေါ်ယူဖို့ကြိုးပမ်းခဲ့မှုတဲ့အထူးသဖြင့် DC United ကပြီးခဲ့တဲ့ရာသီကသူ့ကိုခေါ်ဖို့ကြိုးပမ်းခဲ့တယ်လက်ရှိမှာတော့သူဟာ Major League Club ကိုစောင့်ရသည့်အပြောင်းရွှေ့ကာလမှာပြောင်းရွှေ့သွားပွဲရှိတယ်လို့ဆိုထားပါတယ် Arsenal အသင်းရဲ့နောက်ခံလူဖာမာစီချက်ကတော့ဗာပြောလဲဆိုတော့ Ozil အခုလို Premier League မှာရော Europa League မှာမရွေးခံရတဲ့အဓိကချက်ကသူဟာဘောလုံးထက်တခြားပြင်ပဟာတွေကိုပိုစိတ်ဝင်စားမှုကသူ့ရဲ့ဘောလုံးသမားဘဝကိုဝေးကွာစေခဲ့တယ်လို့ဒါကတော့ဖာမာတီဆက်ကဂျာမန်အသင်းပေါ်ဟောင်းအချင်းချင်းမှတ်ချက်ပြုခဲ့တာလည်းဖြစ်ပါတယ် Tottenham Hotspur ကဆောင်းယောင်းမင်းကိုစာချုပ်တစ်ချုပ်ဆိုဖို့ကြိုးပမ်းနေတဲ့အချိန်ဂိုးသမား Hugo Lloris ကိုလည်းတက်တန်းတိုးဖို့လုပ်နေတယ်33နှစ်ရှိတဲ့ဂိုးသမားကိုနောက်ထပ်ကာလရှည်အနည်းဆုံး2နှစ်3နှစ်လောက်သူတို့ထပ်တိုးခြင်းနဲ့ Spa ရဲ့အဓိကဂိုးသမားဖြစ်သလိုလက်ရှိမှာပြင်သစ်ရဲ့အဓိကဂိုးသမားတစ်ယောက်ဖြစ်တယ်ဆိုတော့ Spa ကဆောင်းယောင်းမင်းကိုတက်တန်းတိုးဖို့လုပ်နေတဲ့အချိန် Hugo Lloris ကိုပါတက်တန်းတိုးဖို့လုပ်နေတာပါ Tottenham Hotspur ဟာပြီးခဲ့တဲ့ဇန်နဝါရီတုန်းကသူတို့အငှားနဲ့ခေါ်ထားတဲ့ Gelson Fernandes ကိုသူ့ရဲ့အသင်းဟောင်းကိုပြန်ပို့ဖို့လုပ်နေတယ် Benfica ကနေသူတို့18လအငှားနဲ့ခေါ်ထားတဲ့သူ့ကို Mourinho လက်ထက်မှာကောင်းကောင်းကစားခွင့်မရလို့ခြေစွမ်းသိမ့်မပြနိုင်တဲ့အတွက်ကြောင့် Gelson Fernandes ကိုဘာကအပိသက်ဝယ်ယူဖို့ကဖြတ်သိမ်းမဲ့သဘောပါနောက်တစ်ခုကတော့ Everton အသင်းရဲ့တိုက်စစ်မှု Richarlison ပေါ့လက်ရှိမှာ Richarlison ဟာနေမာရဲ့ဆေးထိုးမှုကြောင့်သူတော်တော်လေးတိုင်ပတ်သွားတယ်ဒါကဘာလဲဆိုတော့နေမာကဟိုတွေက video live game တစ်ခုမှာ live လုပ်နေတဲ့အချိန်မှာအဲ့မှာ Richarlison ရဲ့ phone number WhatsApp နံပါတ်ကိုပြလိုက်တဲ့အခါမှာပြည်သက်တွေအားလုံးက Richarlison ရဲ့နံပါတ်ကိုရတဲ့အခါ9မိနစ်တွင်မှာ message 1000ကျော်ဝင်လာတယ် Richarlison ကိုသူကနောက်လိုက်တာဗျာဒါ Richarlison တော်တော်လေးတိုင်ပတ်သွားတော့သူက private ဖြစ်ထားတဲ့
ဟာဗျနေမာကအချုံနဲ့မားလိုက်တာအဲ့မှာ Richarlison ရဲ့တယ်လီဖုန်းမှာရှိတဲ့ message ကိုတောင်းလျှောက်လာတာ9မိနစ်တင်ကို1000ကျော်ထိလာတယ်ဗျဒီ Netherlands Club AZ ခမာကလည်းအခု COVID ရောဂါတော်တော်လေးဖြစ်နေတယ်သူတို့ရှိမှာကစားသမားစုစုပေါင်း73ယောက်ထိ COVID ရောဂါကူးစက်ခံထားရတယ်လို့ပြောထားတယ်သူတို့ကတော့ Napoli နဲ့ကစားမဲ့ Europa League ပွဲကိုပြန်သွားကစားမယ်ဒါပေမဲ့လက်ရှိမှာတော့ကူးစက်ရောဂါတွေကူးစက်နေတာ73ယောက်ထိရှိတယ်ဆိုပြီး Club တင်းကကြေညာထားလို့သူတို့ဟာ UEFA ကထုတ်ပြန်ထားတဲ့ plan တိုင်းပဲ Europa League ပွဲကို Napoli နဲ့ပွဲဆက်သွားကစားဖို့ရှိတယ်ဆိုပြီးပြောထားပါတယ်နောက် Real Madrid အသင်းက Zinedine Zidane က Eden Hazard နဲ့ပတ်သက်ပြီးနောက်ထပ်သတင်းဆိုးတစ်ခုကိုထုတ်ပြန်ကြေညာခဲ့တယ်အဲ့ဒါက Hazard ကသူ့ရဲ့ ankle injury လို့ခေါ်တဲ့ခြေချင်းဝှေ့ဒဏ်ရာမသက်သာတဲ့အတွက်ကြောင့်နောက်လအထိနားရမယ်ဒါကိုကြီးကြီးအပြည့် Eden Hazard က El Clasico ပွဲအပါဝေး Real Madrid ရဲ့ပွဲစဉ်တွေတော်တော်များများကိုနောက်လအထိသူ့ကိုအနားပေးရမယ်ဆုံးရှုံးတော့မယ်ဆိုပြီးတော့ Real ကထုတ်ပြန်ကြေညာထားပါတယ်ဒါကတော့ဒီကနေ့ရဲ့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ